ကျုံရပါတယ်တရားဝနာရတယ်အတဝနာတယဓမ္မသပရိခာယန္တိဓမ္မသတရားတော်ကိုအတဝနာတယမနာကြခြင်းကြောင့်ဓမ္မသလောကီလောကုတ္တရာတရားမှာပရိခာယန္တိဆိုရရကုန်၏တရားမနာရဘူးဆိုရင်လောကီအကျိုးစီးပွားလဲဆိုရုပ်တယ်လောကုတ္တရာအကျိုးစီးပွားလဲဆိုရုပ်တယ်ဒါကြောင့်မို့ရှေ့ရသူတော်ကောင်းများတရားကိုနာကြရတယ်ရှိခေကအများဆိုရင်တီဟိုကျွန်းလုံးမှာတရားဟောတာအိန္ဒိယနိုင်ငံမှာတရားဟောတာတညာလုံးပေါ့ညနေ6နာရီညဟောတာမနေ့6နာရီအထိတညာလုံးပြန်နိုင်ကြတယ်တပါပြီတပါလှည့်ပြီးတော့ဟောသွားကြတယ်ဥပမာပြမှာတော့ဒီလောက်တိဟောရအောင်ရှိဖို့2နာရီတော့3နာရီအများဆုံးပါပဲတရားနာရတာအကျိုးများတယ်တဲ့ဒီနေ့စိတ်တဟထမထေအကြောင်းနည်းနည်းပြောပြမယ်နာတံစီတံသာဓုစီတံယံစီတံအဝဇယတိတံခောစီတံသာဓုစီတံယံစီတံနဝဇယတိယံစီတံအကျဉ်အောင်ခြင်းမြုပ်သည်အဝဇယတိတဖန်ပြန်၍ရှုံးနိုင်၏တံစီတံထိုပြန်၍ရှုံးနိုင်တဲ့အောင်ခြင်းမြုပ်သည်နာသာဓုစီတံကောင်းသောအောင်ခြင်းမမီယံစီတံအကျဉ်အောင်ခြင်းမျိုးဒီကနာဝဇယတိအရှုံးလုံးဝမရှိတန်ခေါ်စီတံထိုအရှုံးလုံးဝမရှိတဲ့အောင်ခြင်းမျိုးဒီသာလျှင်သာဓုစီတံကောင်းသောအောင်ခြင်းမြည်၏လောကမှာအောင်ခြင်းနှစ်မျိုးရှိတယ်အမျိုးမျိုးပေါ်အောင်ခြင်းဆိုတာလောကီစီဘောရေးအောင်ခြင်းလောကုတ္တရာစီဘောရေးအောင်ခြင်းအမျိုးမျိုးပေါ်လောကလုံငန်းတွေပေါ်မိမိဟာရန်သူနဲ့ရှင်ပြိုင်လိုက်တဲ့အခါမှာအောင်ပွဲရသွားတယ်အဲ့ဒါလို့ရန်သူနဲ့ရှင်ပြိုင်လိုက်လို့အောင်ပွဲရတဲ့ဒီအောင်ကြီးဟာနောက်တစ်ခါရန်သူနဲ့ပြန်တိုက်လိုက်တဲ့အခါမှာကိုကတစ်ခါပြန်ရှုံးသွားတယ်အဲ့ဒါလို့အရှုံးတစ်ခါနိုင်တလှက်ဒီလိုဖြစ်တဲ့အောင်ကြီးမျိုးဟာကောင်းသောအောင်ကြီးလို့မဆိုနိုင်ဘူးလေရန်သူနဲ့ရှင်ပြိုင်လိုက်တဲ့အခါမှာဘယ်အချိန်ခါမှာပဲရှင်ပြိုင်ရှင်ပြိုင်စစ်ပွဲပေါင်းဘယ်လောက်ပဲရှင်ပြိုင်ရှင်ပြိုင်ရှင်ပြိုင်တိုင်းမှာမိမိကအမြဲတမ်းအသာစီးရပြီးတော့အောင်တယ်အရှုံးဆိုတာလုံးဝမရှိဘူးတဲ့အဲဒီလိုအရှုံးလုံးဝမရှိဘဲနဲ့အမြဲတမ်းအောင်တဲ့အောင်ခြင်းမျိုးတွေသာလေကောင်းသောအောင်ခြင်းလို့ခေါ်တယ်သူတော်ကောင်းပညာရှိများချီးမွမ်းသောအောင်ခြင်းလို့ခေါ်တယ်အောင်ခြင်းနှစ်မျိုးပေါ့ဒီနေ့တရားနာနေရတဲ့ပုဂ္ဂိုလ်များမိမိရဲ့ကိစ္စဝိစ္စဖြစ်ပေါ်လာပြဿနာတွေကိုဖြေရှင်းရတဲ့အခါမှာတို့အောင်ကြီးနှစ်မျိုးရှိတဲ့နေ့ကဘယ်လိုအောင်ကြီးနေအောင်ကြသလဲကိုမိသားစုကိုရရွာကိုနိုင်ငံပေါ့မျိုးမျိုးပေါ့လုံငန်းဒီမှာစက်တိုက်တဲ့လုံငန်းကြီးတူတူပေါ့အဲ့ဒါတော့တစ်ဖက်နဲ့တစ်ဖက်သဘောချင်းမမျှလို့သဘောကွဲလို့ပြဿနာကိုဖြေရှင်းကြတဲ့အခါမှာမိမိဖြေရှင်းလို့ဗနေကြီးအောင်မြင်သလဲအမြဲတမ်းအောင်မြင်သလားရံခါရံခါသာလင်းအောင်မြင်သလားဒါလေးစဉ်းစားစရာဟုတ်မြတ်စွာဘုရားသာဝတိပိဇေတုံအကြောင်းတော်မှာသတင်းသုံးတော်မူတဲ့အခါမှာသာဝတိပိမှာအမျိုးကောင်းသားတဦးရှိတယ်အမျိုးကောင်းသားကအလယ်သမားအဲ့ဒီအမျိုးကောင်းသားဟာသူ့လယ်တော်ထဲသွားပြီးတော့လယ်လုံးနေတယ်လယ်လုံးနေရင်းနဲ့ခက်တန်းနားတဲ့အခါမှာနွားတွေကိုလွှတ်လိုက်တော့နွားတွေကနိဆာယတော်တဲ့သွားပြီးတော့အစာရှာစားသွားတော့ဟိုနေရာဒီနေရာမှာပြန်ပြီးတော့နွားလိုက်ရှာတဲ့အခါမှာနွားကရှာလို့မတွေ့ပင်ပန်းပြီးတော့နောက်နွားကိုလိုက်ရှာတဲ့အခါမှာတော်တဲ့နေရာမှာနွားတွေကိုတွေ့တွေ့တော့နွားတွေကိုဖမ်းလာပြီးတော့လယ်တော့ထဲလွှတ်လိုက်နေမွန်းအလွန်တက်နေတဲ့အတွက်ကြောင့်မို့တမနဲ့လို့ဘာမှမဆက်ရဘဲနဲ့အလုံးလုံးနေတဲ့ဒီလယ်သမားဘိုက်အလွန်ဆာတာနဲ့ပဲနွားတွေကိုလဲတော့ထက်လှော့လိုက်ပြီးတော့သူ့လဲတော့ထက်ဖြတ်သွားတဲ့လမ်းမှာဇီတုံအကြောင်းတော်နဲ့လဲနှီးတဲ့အတွက်ကြောင့်ဇီတုံအကြောင်းထဲဝင်သွားတယ်ထမင်းဟင်းများရမလားလို့ယဟန်တော်သံဃာတော်များဆုံးဖုံးပေးပြီးလို့ကျင့်ကြံတဲ့ဆုံးဟင်းများကိုဒီနေရာမှာခွဲတွေဘာတွေနဲ့စုပုံပြီးတော့ထားတရောင်စားတွေဘာတွေလာရင်ကျွေးဖို့မွေးဖို့ဆိုပြီးတော့အဲဆုံးတွေတိမ့်ဆက်ထားတော့အဲ့ဒီလက်သမားမျိုးကောင်းသားကလည်းပဲဇီတုံအကြောင်းတော်ထက်သွားတော့ယဟန်သံဃာတော်များတွေ့တဲ့ကောင်ပါအရှင်ဖျားတပီးတော့
စားစရာတောက်စရာအများရမယ်ဆိုရင်အလူရှိပါတယ်ဗျာရှင်ဖျားများဆုံးကြံဟင်းကြံများရှိပါသေးသလားဆိုတော့ရဟန်းတော်များကခေါ်ပြီးတော့ဟောဟောရမှာတော့ဖြင့်ထမိတွေဟင်းတွေဒီမှာရှိပါတယ်တကအလူရှိတာလူရှိတဲ့လောက်စားသုံးနိုင်တယ်ဆိုတော့အဲ့ဒီလက်သမားကအလီမတူလူတလောက်ဟင်းတွေထမိတွေယူပြီးတော့စားစားပြီးတော့သူစဉ်းစားတယ်အော်ငါတို့ကနေ့စဉ်နေ့တိုင်း ไอ้อาติทางลุบ่มาลงงานฤกษ์ลงเนี่ยดาเว้นิสิเนี่ยอ่ญอ่อนเนี่ยยงกันผลุชะไปลงเนี่ยอย่างตัวแล้วเว้ยเดี๋ยวหมอนเม็ดแต่อาสาสาโตตะคามะไม่ซะอยากกูยันฮัดดอเมียซาปี้โลพุ่งไปปี้โลกินกินจันนี่แต่ซ้นเฮ้ฤเฮ้เนี่ยซ้นฤเฮ้เนี่ยอิมตะมะหมอนเม็ดแต่อาสาสาดิเว้ตู้บวชกูตู้ไห่ชินกี้ดาเดี๋ยวหมอนเม็ดแต่อาสาสาเมียวกูตะคามะไม่ซะอยากกูเด้ ยันฮะตังการอเมียหมอนเม็ดแต่ซาเสียดิอุสาพุ่งปี้นี่ยะยะเดชั่นตาเดบวชนะคู่ชินต้วยปี้แล้วจี้เดเอตะโลตุทมิงนี่เห็นนี่ซาปี้ดาเนะยันฮะตังการอพุ่งหยอปี้ดอตุเลดอแท้เปลี่ยนตัวเลลุสิ้นซาปี้ดาเนะตุกะดิโลโซชินดอปี้ปิ๋มๆปั้นๆลุบปี้ดอเนยะดาแท้ศาสนาพุทธะยันฮะภิกขันยุ่นเก้าเมย์ซุปี้ดอยันฮะตังการอทันลาชอกทาดิปี้ดอยันฮะภิกขันลูบายองชอกทาดอยันฮะดอญาตุยันฮะขันไปเลย เล่นง่ายแก่จ้าတော့အိမ်မှာကြံရင်တဲ့ဒါဒီမရတွေကိုပြန်တရေရလူတစ်ခါပြန်ထွက်သွားလူရလုံငန်းတောင်းတွေပြန်ပြီးတော့လုတ်အလုံးလုံးရင်းနေပင်ပန်းဆင်းလာခါကြတော့ရဟန်းပေါ်ပြန်တောင်းတာတစ်ခါကြောင်းတစ်ခါပြန်လာရဟန်းနေရဟန်းတွေပြန်လုတ်ပစ်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်စိတ်မတည်ငြိမ်တဲ့ပုဂ္ဂိုလ်ဖြစ်လို့ရဟန်းတော်များသူကိုစိတ်တဟထနမပစ်လိုက်စိတ်မတည်ငြိမ်
Ad Ludana Badam when I Lutolaine at Dua. Hone came Yelp Chadware, Sinsaki. Dua, oh, me name Pinida. Hone came Yelp Chadware, Yahan, when like Yahan, low like Lutolite, Lamian at Duan. Hone came Yelp the name bar. Let her down, Nibido, let Lubido, and Pian Laro. Zinipia de Buguga. Go on, everybody in a pee, Bido. Eight need a common level. มัตตมชิเมเนี่ยไอ้เปญนี่เราตั้วตื้อได้คาจ่อตันวิกาดิพี่พี่တော့คนเนี่ยกินหยอกยะหันတော်เมตตายะหันขันผู้ยะตั้วหลอกหยอกยะหันတော်เมตตาตู่งงงันเปียวสู่เด้แม่ฮะตะเกมงค์ตะเกมโหขณะๆอยู่ตัวขณะๆยะหันขันเด้โดไม่ลุกไปไหนบุติตะคานอกสู่บ่พะยาดิพี่တော့ขี้เหมียวดงบ่าสร้าเนี่ยยะหันတော်เมตตาตู่ขี้เหมียวเลยตู่ไอ้งานนี่พี่တော့ยะหันขันผู้ ลาได้เฉยมาตูเบตเตียะก็ณะลงทวินสิ้นกินลาได้สรุปยะหันขณะๆยะหันลงတော့กัมมทาเตียะขณะๆอัธุเนียราอนิจจทุกขเตียะตูสิ้นกินลาได้อะยินตะบะกะพุ่นนี้ฮ้อซอดะเตียะริโกเปยตะริตริยะบาเลยมั้ยอนิจจทุกขอนัตตะสรุปเตียะ 3 ยุคเทพุเนียมาเบตเตียะอะยิอิจิสงเลยพุ่นโนเปยตะลั่วยาละเนาะทุกขเนาะทุกขเตียะโกตา Api awak tiba soin di bawah di kandar ya doka ji di kiri daya ni ni sahimba mukhan ya di doka aku tak api awak tiba mesuin le tanda tak kalau dah jahwi no benda anai sana ananta dia guru api awak di dekat daban le api awak di le takaran gan le api awak di dekat anaga le api awak di dekat doka aku cakap api awak mesti tiada terlalu banyak di dekat anai sana surah le tiada terlalu banyak di dekat Doka sura, doka go, tiri the laudo do tire. Anisane and Nadago, to daman le. Pi is on tire, Lagarangale, a pizom dire, and Nagale, a pizom dire. Doka go, a pizom di, tizia di kiane, dagan boakiana. Doka go, the akin jamishi, a colon, the gene, pizame, soye, boacho, and nibango. Ah, Lupoya mawe, di initiana, and ya, bugumia leve, di boa, doka. Saone, shampoo, doka, kanda won doka. ตุยามเวแต่ทุกข์อลินได้แต่ทุกข์ดิทุกข์กูตาทุกข์อเสบเวลุดิแกปี้เมซอยิงดิกินเนี่ยเตียนาปิตาดิตะยายาพี่รอนิพพานวินกုံดิทีนี้อะเพียงยะหันตาผิดพี่รอกูตาธนารอมาชื่อนี่พี่พุ่นโนปิตาเมียทุกข์กูอปิวะมะติทุกข์ผิดแต่อไคอคาลောက်ตาแลเสียไล่ตาโลงีงีตวาดิ
ဆေးရုံမှာရှိရလူမမိုက်သွားကြည့်ဆင်းရဲလိုက်တာဒီယောဂဆင်းရဲလိုက်တာညှိသွားနေရတယ်ဒီဒီလိုဒုက္ခမျိုးမလို့ရှင်တော့ပါဘူးဟောယောဂဝေဒနာသက်သာပြန်ကောင်းသွားတော့ဒီယောဂဒီဘုံမှာအမှန်ရတဲ့ဒုက္ခတရားတွေမရှိတော့ဘူးပျော်မွေ့ပြီးတော့သူ့လုပ်ငန်းအတိုင်းပဲလုပ်ပြီးတော့နေကြထိုင်ကြတာပါပဲရင်ကဘုန်းကြီးတခါဟောဘူးတာမှတ်မိမှာပေါ့အမျိုးသမီးတူကိုဝန်ကလေးမွေးခါနီးကြတော့ပင်ပလိုက်တာတော်ပါပြီဒီလိုကိုယ်ဝန်ဒုက္ခမျိုးကိုတော့တော်ပါပြီပြောတယ်တော်ပါပြီဆိုတော့နောက်ကလေးမွေးလာတော့တော်ပါပြီတော်ပါပြီလို့မိခင်ဖြစ်တဲ့မျိုးသမီးကကိုယ်ဝန်ကမ္မဇလေလှုပ်ရှားလှုပ်ရှားတဲ့အခါမှာတော်ပါပြီတော်ပါပြီဒီလိုអော်ပြီးတော့ကလေးမွေးလာလို့မွေးလာတဲ့ကလေးလေးကိုမျိုးသမီးလေးကိုမတ်တော်ပြီလို့ပြင်လိုက်တယ်မတ်တော်ပြီနောက်တခါလဲပဲဒီလိုပဲကလေးပြန်မွေးလာပြန်ပြီလေကိုယ်ဝန်ဆိုပြီဒီတခါတော့တန်ပါပြီတန်ပါပြီခလေးမွေးလာတော့မတန်ပြီလို့ဒီလိုပြေးလိုက်တယ်ဒီလိုနဲ့ပဲတော်ပြီတန်ပြီတော်ပြီတန်ပြီခလေးမွေးလာခလေးတထစဉ်ကျော်သွားတယ်ဒုက္ခဖြစ်နေတဲ့အခိုက်မှာတော့တော်ပြီတန်ပြီပဲဒုက္ခငြိမ်သွားပြီဆိုရင်တော့ဖြစ်ဒုက္ခကိုတတိမယကရအနိစ္စနဲ့အနတ္တတရားနှစ်ပါးဟာသောတံပန်လည်းပြည့်စုံသည်တဲ့သကရဏံလည်းပြည့်စုံသလောက်သည်တဲ့အနာဂံလည်းပြည့်စုံသလောက်သည်တဲ့ဒုက္ခကိုကြတော့အပြည့်ပြည့်စုံစုံမသိဘူး။ဒါကြောင့်ဘဝတန်တရားကြီးကကျင်းလဲပြီးတော့ရှီလဲရပြီးတော့နေရတာဘုလိုပြည့်တတ်။ခုတရားနိုင်စဉ်းစားကြည့်ပေါ့တော်ပြီတန်ပြီဆိုတာဟုတ်သလားမဟုတ်ဘူးလားလို့စဉ်းစားရင်တော့တော်သဘောပေါ်လာပါလိမ့်မယ်။ဒါကြောင့်စိတ်တန်တကိုတော့ဟာလဲပဲ။ခொနဲ့ကြည်မြောက်သာဝေကားတွေကြည့်ကြဖြစ်ရင်ပြီးတော့အိမ်ကနေပြီးတော့ကြောင်းကိုလာတဲ့အခါမှာအနိစ္စဒုက္ခအနိစ္စဒုက္ခဆင်းချင်းပြီးတော့လာတာ။အရင်ကလည်းကမ္မထံတရားနှလုံးသွင်းမြဲတရားအမှန်ရှိတဲ့အတွက်ကြောင့်လမ်းကြားတဲ့နေရာမှာပဲလင်းဈဉ္ကြံသွားရင်းနဲ့ကြောက်ကိုလာရင်ခရီးကြမှာတတ္တပတိမဉ္ဇဉ်ဖုန်ရဲ့နေပေါင်းမျက်မှောက်ပြုသွားတယ်။ကွက်ကွက်ကွင်းကွင်းအနိစ္စဒုက္ခသဘောကိုသူထင်မြင်ပြီးတော့လာရင်းနဲ့တရားနှလုံးသွင်းပြီးလာရင်းနဲ့လမ်းကြားမှာတတ္တပံဖြစ်သွားရှာတယ်။ဒါကြောင့်ဘုန်းတို့ပြည်သားများအိမ်မှာလုံရင်ကိုင်းရင်ဈေးရောက်ရင်ထမင်းခဲရင်စာသင်ရင်သွားရင်းလာရင်လှုပ်ရှားရင်းနဲ့တတိပဋ္ဌာန်တရားတစ်ခုကိုခိုင်ခိုင်မြဲမြဲရှုမှတ်နေမယ်ဆိုရင်အကျိုးအလွန်တရားများတယ်။ရှေ့ကသူတော်ကောင်းများကိုသွားရင်းနဲ့တတ္တပတိမင်းငယ်ဖုန်ရရသွားတော့ကြည့်။အဲ့ဒါလေးကိုကြည့်နှလုံးသွင်းဒါလေးအတူယူရတယ်။မိမိစိတ်ကလေးကိုပြုပြင်ဖို့။ငါတရားအထုံးမယ်အထုံးမယ်နဲ့ပဲအသက်ကကြည့်ကြည့်လာတယ်။ဟိုရိတ်သာသွားလိုက်တပတ်ဆယ်ရက်နေပြန်လာလိုက်ဒီရိတ်သာသွားလိုက်တပတ်ဆယ်ရက်နေပြန်လာလိုက်ဗမာပြည်တပြည်လုံးရိတ်တာတွေကုန်ပြီအနိစ္စရသဘောကိုလည်းမပိုင်သေးဒုက္ခရသဘောကိုလည်းမပိုင်သေးအနတ္တရသဘောကိုလည်းမပိုင်သေးရိတ်တာတွေကုန်ရန်ကုန်မြို့ရိတ်တာတွေကုန်ပြီရန်ကုန်မြို့ရိတ်တာတွေကုန်လို့နယ်ရိတ်တာတွေသွားပြီးတော့တရားရေးအထောက်ကြဗေရိတ်တာကောင်းတဲ့ဟဲ့တာသွားပြီဗေရိတ်တာအကိုတော်ကတရားဟောကောင်းတဲ့လက်သွားပြီသွားလိုက်ကြတာရိတ်တာတွေကကုန်သွားတယ်ပိုင်နိုင်တဲ့ထူးခြားသောသမာဓိဉာဏ်တရားတွေကမိမိမှမဖြစ်သေးမရသေးဒီလိုအချိန်နေမျိုးနဲ့ဘဝအဆုံးခံပြီးတော့သွားလိမ့်မယ်ဆိုရင်အမြတ်မရပဲနဲ့အရင်ရှုံပြီးတော့သွားလိမ့်မယ်သာသနာတော်ကြီးညိုတဲ့တရားတရားကြောင့်ဒုတိယဘဝမှာအပယ်လေးပါးကလော့ပြီးတော့လူဘဝနန်းဘဝမှာသွားပြီးတော့ဖြစ်နေညာတော့လည်းပဲတတိယဘဝမှာကြာတော့အပယ်လေးဘုံကိုမရောက်နိုင်ဘူးလို့မဆိုနိုင်ဘူးစိတ်မချရသေးဘူးဖုန်းတို့ပေးသားများဒါကြောင့်မို့ရိတ်သားတွေကကုန်ပြီးတော့တရားမရပဲနေတတ်တယ်နာတာရှိယောဂနဲ့တူးနေတတ်တယ်အစိတ်တန်အတတကအင်္ဂါနေပြီးတော့ပြန်လာပြီးတော့ဉာဏ်ကြမှာအနိစ္စဒုက္ခအနိစ္စဒုက္ခအနိစ္စထင်အနတ္တလည်းပဲပုံလင်းပြီမို့လားဟိုတလောကလေမေကြီးရမထေရမြတ်စွာဘုရားဟောတော်မူတဲ့တရားကိုဟောပြီးပြီမို့လားအနိစ္စတင်ကြီးတော့မေကြီးရအနတ္တတင်ညာသံသတိအနိစ္စသဘောပိုင်ရင်အနတ္တတင်ညာတရားလည်းပဲအလိုလိုထင်ပေါ်သွားတယ်လို့ဘုန်းကြီးဟောခဲ့ပြီးပြီတရားနာပိသားတွေကမေ့မေ့သွားတယ်ဒုက္ခခိုင်းပုံဘုန်းကြီးအရင်ပါဟောပြီးပြီတရားနာပိသားကမေ့သွားတယ်ဒါကြောင့်အနိစ္စဒုက္ခတရားကုန်ပိုင်အောင်ဆင်ခြင်နှလုံးသွင်းလာတော့ခန္ဓာကိုယ်ထဲမှာပေါ်နေတဲ့ယုံနာတရားတွေအလည်းမဖြစ်လိုက်ပြဲလိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြဲလိုက်ပေါ်လိုက်ပြောင်းလိုက်ညာနေဖြစ်ပေါ်လာပြီးတော့လမ်းကြတဲ့နေရာမှာပဲသတ္တပံဖြစ်သွားရှာတယ်။ကြံကိုရောက်တော့ယဟဖြစ်တောင်းပံတန်ခါတော်မြတ်ကငေါငန့်မြတ်အကြည်ပေါင်းများပြီးတခါလူထွက်လိုက်တခါယဟခါလိုက်တို့မှခံမခံပေးနိုင်ဘူး။ယဟတော်မြတ်ကသူ့တားမြေတော့အရှင်ဘုရားဒီတခါနောက်ဆုံးပါသိခံပြီးတော့ယဟခံပေးတော်မူပါယဟခံပေးလိုက်တယ်ယဟပြုခံယူပြီးတဲ့နောက်မကြာမီကာလအတွင်းမှာဘင်းလင်ပရိသန်ပိတပတ္တယဟန္တာဖြစ်တော်မူလေပါရမီကတော့ရှိသွား
ชีดารองกิเลสไอ้สวนตาดีอย่างเงี้ยก็ไม่มีไหนเว้ยผิดนี่ลูกดีลูกจ้าเนี่ยปารามีก็ชี้อะไรพระกุฎเปตมาเลยปารามีก็ชี้นี่เนี่ยเงี้ยก็ไม่มีได้ลูกเงี้ยมีอ่อนเตียก็อ้ามทุนไหนเว้ยผิดนี่ลูกแต่เตียก็ไม่ยาไปนี่ล่ะเงี้ยมีทวบิဆိုရင်เตียยาทวบดาบาเว้ยปารามีก็หลุไดหลุเดมาชี้ตาอเซนเตชี้ตามีขยี้ก็แย่นี่เลยだเมียเปียก็พุ่งถ้าတော့မပေါ်လွင်မဲ့ဖြစ်နေတယ်ပဋိသင်္ပိတပတ္တယဟန္တာဆိုတာရှေးဘဝကပရိယတိတရားကိုပိဋကစာပေကိုသင်ကြားထားတဲ့ပါရမီကုသိုလ်ပါလို့ယဟန္တာဖြစ်တဲ့တပြိုင်တည်းပိဋကသုံးပုံအလိုလိုရသွားတယ်ဒါပညာသဝတ္တိကကံလို့ခေါ်တဲ့ရှေးကပညာကိုဖြစ်စေတတ်သောပရိယတိတို့တရားတွေကိုကိုယ်တိုင်သင်လာတယ်ကိုယ်တိုင်ချပုတ်လာတယ်ပฏิပတ္တိတရားတွေကိုယ်တိုင်အားထုတ်တယ်ကိုယ်တိုင်နှီးပြတယ်ဟောပြောတယ်အဲ့ဒါလို့နိဗ္ဗာန်လမ်းကိုညွှန်ကြားတဲ့ပရိယတိပฏิပတ္တိတရားတွေကိုယ်တိုင်ကိုယ်ကြအထုလာလို့သူတစ်ပါးကိုလည်းပဲသင်ကြားပေးလာတဲ့ပါရမီကုသိုလ်ကုမှပါတော့ယဟန္တာဖြစ်တဲ့အခါမှာပိဋကသုံးပုံအလိုလိုရသွားတယ်ဒါကိုပဋိသင်္ပိတပတ္တယဟန္တာလို့ခေါ်တယ်အဲ့တော့သူကိုယ်သူလည်းသိသွားပြီဖခင်လည်းသိသွားပြီဩစိတ္တထယဟန္တာဖြစ်ပြီလို့သူလည်းသိသွားပြီအဲ့တော့အနိနေတဲ့ရှင်ငယ်ယဟန်ငယ်များကသူ့ကိုလည်းပဲသိနေကြတာကိုအကျဉ်းချင်းဖန်ဖန်လူထွဲလိုက်ယဟန်ခံလိုက်ဖြစ်နေတော့ကိုရကြီးဘယ်နဲ့တော့နောက်တစ်ခါလူထွဲအောင်မလားမေးကြတာထွက်ဖြစ်မှာမဟုတ်တော့ပါဘူးခင်ဗျာအရင်ကတော့ပြင်ပြီးတော့လူထွက်နိုင်တဲ့စိတ်ကဒီလိုတော့မှရှိနေတော့လူထွက်ဖြစ်တာပေါ့ခင်ဗျာအခုတော့ပြင်ဒီလိုစိတ်တွေတပြီးတော့မမွေးတော့ပါဘူးသူပြောလိုက်တယ်အဲ့တော့ဒီအတိတ်ပဲအလွန်လိမ့်နေတဲ့အတိတ်ပဲလူထွက်ရှိရတော့ဖြင့်လူထွက်ခြင်းတဲ့စိတ်ကကာမဂုဏ်တရားကတပည့်တော်ကိုနှစ်ဆက်ညှိမ့်ပတ်နေတဲ့အကြောင်းတပည့်တော်ကလူထွက်ဖြစ်တာပါအခုချိန်မှာတော့ဖြင့်တပည့်တော်ကိုကာမဂုဏ်တရားတပည့်တော်ဒီလိုမနှိမ့်ဆက်နိုင်တော့ပါဘူးခင်ဗျာတပည့်တော်ကလူထွက်ဖြစ်မှာမဟုတ်တော့ပါဘူးဒီလိုပြောတဲ့စကားအရဟတမေဖို့နဲ့ဆက်ဆက်တဲ့ကိလေသာကုန်ခန်းတဲ့စကားပရိယဖြစ်တဲ့အကြောင်းဩကိုတော်ကြီးဟာမပြတ်တဲ့စကားကိုပြောတာပဲကိုတော်ဒီစကားကိုမပြတ်ထက်ဘူးဆိုပြီးတော့အဲ့ဒီစိတ္တထယဟန္တာကြီးကိုသူတို့ယဟန္တာမှမသိဘူးမြတ်စွာဘုရားရှင်ကခေါ်သွားပြီးတော့မြတ်စွာဘုရားဒီကိုရောစိတ္တထကိုရောကြီးကလူထွက်လိုက်ယဟန်ကန်လဲလူထွက်လိုက်ယဟန်ကန်ခုနှစ်ကြိမ်ရှိပြီဗျာအခုသူ့ကိုမိတဲ့ခါကျတော့သူ့တန်တာမှာလူထွက်လို့တဲ့စိတ်သူ့မှာမရှိတဲ့အကြောင်းအရတဖို့နဲ့ဆက်ဆောက်စကားသူပြောပါတယ်ဗျာမဟုတ်တဲ့တရားကိုသူပြောပါတယ်ချက်တာယဟန်တို့စိတ္တထပြောတဲ့စကားအမှန်ကိုပြောတာပါပဲစိတ္တထပဋိသင်္ပိတပတ္တယဟန္တာဖြစ်သွားပြီကိလေသာကုန်ခန်းပြီလူထွက်လွယ်စေသူ့မှာမရှိတော့ဘူးမရှိတဲ့ဟာကိုမရှိတဲ့အကြောင်းသူအမှန်တိုင်းပြောတာပါပဲဒါမှသာဝတိဇေယတုံကျောင်းမှာရှိတဲ့ရှင်ဟန်များကသူ့ကိုပြီးသွားတယ်ယဟန္တာဆိုတာသိဖို့လွယ်သလားခက်သလားဘုလို့ပြီးသားဟောဒါနော်ဒါကြည်အတူနေတဲ့ပုဂ္ဂိုလ်ပဲမဟုတ်လားအတူနေပုဂ္ဂိုလ်နော်ဒါယဟန္တာဖြစ်တာဘယ်သူမှမသိဘူးဒါသိထားရတယ်ယဟန္တာကိုပဲနဲ့သိဖို့ခိုင်းတယ်ဆိုရင်တော့ဓဗံကိုသိဖို့ကလည်းအမတန်ဝေးတယ်သကရံကိုသိဖို့ဆိုတာကလည်းအမတန်ဝေးတယ်ကိလေသာနဲ့ယောနှုတ်ပြီးတော့နေထိုင်တဲ့သာနဲ့မရနဲ့ကိလေသာတိနဲ့ယောနှုတ်ပြီးတော့နေထိုင်တဲ့သောတာပန်သကရံကိုသိဖို့ဆိုတာကတော့ပဲအလွန်ဝေးပါသေးတယ်ကိလေသာကာမကိုကြွာနေတဲ့အနာဂံကိုသိဖို့ဆိုတာလဲခက်တယ်ယဟန္တာတောင်မှပဲသိဖို့ခိုင်းရင်သေးတယ်ဆိုလို့ရှိရင်သောတာပန်သကရံဆိုရှင်ပြောဖို့မလိုတော့ဘူးမိမိကိုယ်တိုင်ကိုယ်ကြဒီတရားတွေကိုနှလုံးသွင်းလို့အစင်းမြင့်တဲ့တရားကိုနှလုံးသွင်းလို့ကိုယ်တိုင်ကိုရရပြီးတဲ့ခါကြတော့မှအကက်ခံပြီးတော့မှန်းဆာလို့ရတယ်ဒီတရားတွေသိခက်တဲ့တရားတွေသိနုညံ့တဲ့တရားတွေဒီတော့စေတနာတ္တမထေရဟန္တာဖြစ်သွားပြီယန္တာပြည့်ပြီဆိုတော့ तू လူထွက်ပါအောင်မလား तू အောင်သွားပြီမဟုတ်လားအောင် तू အောင်ခြင်းဟာအရှုံးရှိသောအောင်ခြင်းမျိုးလားအရှုံးလို့ပါမရှိတဲ့အောင်ခြင်းမျိုးလားဟောအရှုံးလို့ပါမရှိတဲ့အောင်ခြင်းမျိုးဖိလို့ပိဿဒီလိုအောင်ခြင်းမျိုးလူတဲ့နာတံဇိတံသာဓုဇိတံယံဇိတံအဝဇိယတိတံခောဇိတံသာဓုဇိတံယံဇိတံနဝဇိယတိယံဇိတံအကျင်အောင်ခြင်းမြုပ်သည်အဝဇိယတိပြန်၍ရှုံနိုင်သည်တံခောဇိတံတို့အရှုံးရှိတဲ့အောင်ခြင်းမြုပ်သည်နသာဓုဇိတံကောင်းသောအောင်ခြင်းမမီဝါအပိုင်အောင်ခြင်းမမီယံဇိတံအကျင်အောင်ခြင်းမြုပ်သည်ကနဝဇိယတိအရှုံးလုံးဝမရှိတံခေါ်ဇိတံထုံအရှုံးလုံးဝမရှိတဲ့အောင်ခြင်းမြို့တည်သားလင်သာတုဇိတံကောင်းသောအောင်ခြင်းမိပါပြီအရှုံးမရှိတဲ့အောင်ခြင်းမြို့မှာကောင်းသောအောင်ခြင်းလို့ခေါ်တယ်ဘုန်းတော်ပိသံများရှုံတာဘယ်လောက်ကြည်ရှိပြီလဲအကျဉ်းချင်းဖြစ်ပြီတရားထိုင်မဲ့ဟဲ့တရားထိုင်မဲ့ဟဲ့လှူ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 မဲ့ဟဲ့နဲ့မလှူဖြစ်ဘူးမလှူဖြစ်ဘူး
ထုတ်ကလေးကိုတင်ပြင်းပြင်းထုတ်ရှင်ကသေလို့သွားကြံတဲ့သူတွေဝေလို့စာအော်ကိုစူးစိထားတယ်ပြစုပ်စရာတနာတွေကိုမှရှိတယ်ရတနာတွေရှိတယ်ထုတ်ထိုက်တာတက်တာထဲမှာသွားတယ်အလုံးပိတ်ပြီးထိုက်တာမိကတက်တာထဲမှာပိတ်ထားတယ်ငါလှူမဲ့ငါအိုလာပြီယောဂဝုဒနာတွေလည်းငါမှကျွန်းလာပြီအော်ယောဂဝုဒနာကောင်းသားမြတ်လှူမဲ့တရီမိတ်သွားပြန်ယောက် နာမကြတခါဖြစ်လာပြန်ရောလှူချင်းတဲ့စိတ်ဖြစ်ပေါ်လာရောယောဂဝုဒနာသက်သာသွားပြန်ရောလှူချင်းတဲ့စိတ်ကမေးသွားပြန်ရောထုတ်ကလေးကိုတည်ပြင်းပြင်းမကြမကြဖွဲ့ဖွဲ့ပြီးတော့ကြည့်တယ်တက်တာထက်ကထုတ်တာတဲ့ထုတ်ကလေးကိုမကြမကြထုတ်ဖွဲ့ကြည့်တယ်ဩငါမှာဘာပစ္စည်းကစေးကဘလောက်ရှိတယ်ရွှေကဘလောက်ရှိတယ်ဘာမှငွေကဘလောက်ရှိတယ်နေ့စဉ်နဲ့အမျှသတိရနေတယ်ထုတ်ကလေးကိုတည်ပြင်းပြင်း ထုတ်ရှင်ကအာလကဘာကမှလည်းပါမသွားကြံတဲ့သူတွေဝေလို့စာဒီလိုပြင်းပြင်းနေပဲသူဘာရင်သွားလဲသိသွားပြီသူ့မှာဘာပါသွားတယ်လဲဘာမှပါမသွားဘူးကြံတဲ့လူတွေကတော့ဖြစ်ဝေလို့စားလိုက်ပြီကိုစူးထောင်းတာကကိုမှဘာအကျိုးရှိတယ်လဲမရှိဘူးတဲ့ဒါကိုဆိုးတဲ့တခါတခါတရားပြစ်လာတော့လှူမဲ့ဟဲ့တမ်းမဲ့ဒီလိုစိတ်မပေါက်လာဘူးလား နောက်ပြန်လှည့်ကြည့်လိုက်တဲ့ဟာသားကိုလှည့်ကြည့်လိုက်သမီးကိုလှည့်ကြည့်လိုက်ဟောလှည့်ကြည့်လိုက်လှူမဖြစ်ပြန်ဘူးယောဂဝေဒနာတွေဖြစ်လာဟင်္ဂါလှူမဲ့ဟဲ့တမ်းမဲ့ဟဲ့ဖြစ်ပြန်ယောဂဝေဒနာကောင်းသားပြန်ယောမလှူဖြစ်ပြန်ယူဒါလေးတွေကလောက်ကောင်မှာဒါမထင်ရှားပြီဘူးလားဟုတ်တယ်ပိသတခါတခါဒီလိုစိတ်ပွဲမျိုးတခါတခါမတိုင်ရပြီဘူးလားလို့တိုင်ရတယ်မို့လားဟောဒီစိတ်ပွဲကြီးကလ
ตั้วผิดเด้อะตั้วผิดเด้อเนาะอุบงนี่เตียนาลาหุเตียถ่ายหุอุบงนี่ตั้วอุดังมาตรอเส้นซะได้มุล่ะอเกยเมียมุรีลิมุรีลิดิตี้ปิ๊ดเนาะเมียละมาเสียชิยดิตะบะเรามาตั้วเราวุลิอะตาอะลีนี่ไล่ได้ไอ้มาตั้วผิดบ่พอดามุล่ะกูกูสินเยลิเป้ปิ๊ดเนาะมะนี่เว้ยหุล่ะนี่เด้อ เอ้ดิโลไม่ได้สิทธิ์กิริยาสิทธิ์โหบาลุโหลดเลยตู้โกนายอองไต่โหลดเลยมิมิหมั่นท้าได้กุตู่โกผิดอองลุโหลดเลยไล่ช่อพี่တော့มาตั้วเนี่ยกูแลตีซาเนี่ยเนาะดากูแลตีซาเนี่ยฐานะปิ้วมั้ยဆိုရင်ปิ้วผิดอองปิ้วนิดดิยัดดิลาดิโหตั้วพี่တော့ย้วยมณีเนี่ยจัญญามามาชีลงกว่าตั้วปิ้วไล่บ่ามาไม่สิ้นนั้นเนี่ยปริตาดิโหบะลุไผ่มั้ยบะลุบะลุบะลุตั้วไม่สิ้นนั้นเนี่ย သာသနာတော်မှာအကျိုးရှိမဲ့နေရာမှာဗေဒညာမှာပဲဖြစ်ဖြစ်ကိုကြည်ညိုတဲ့နေရာမှာအကျိုးရှိတဲ့နေရာမှာလှူလိုက်လှူပြီးအကျိုးရှိသွားပြီမစင်စားနဲ့ဘယ်အချိန်ခါမှသိမဲ့ဘယ်အချိန်ခါမှဘယ်နေ့မှသိမဲ့ဘယ်လမ်းမှသိမဲ့ဆိုတာကိုတကယ်သိနိုင်သလားမသိဘူးအကယ်၍သာနက်ဖန်မှာသိမဲ့လို့သာပုံဖုံးလို့ပြတာတကယ်သိမဲ့ဆိုရင်ဘလို့နေမလဲကုသိုလ်တွေကိုလုံးလိုက်တာကုသိုလ်တွေကိုပြုသွားမှာမဟ
ဖြစ်ပါဖြစ်နဲ့ရှူလိုက်မယ်လက်ဖက်ကကိုကသိမယ်ကိုကသိတာကိုအေးအဲ့ဒါဒီလိုသိခြင်းတရားကိုအဲ့ဒါလိုနှလုံးသွင်းပါလဲငါအခုပဲသိတော့မယ်လို့ဒီလိုနှလုံးသွင်းမြတ်စွာဘုရားရှင်ကဒီလိုသွင်းပါလဲလက်ဖက်တစ်ဖက်သွားပြီးတော့မမျောနဲ့တဲ့ငါအခုပဲသိတော့မယ်လို့သိခြင်းတရားကိုဒီလိုနှလုံးသွင်းပါတဲ့ဒီလိုနှလုံးသွင်းရရင်ကုသိုလ်တရားတွေအဖြစ်များတယ်အဲ့ဒါထုတ်ကလေးကိုထုတ်ပြီးတော့ထုတ်လိုက်တာထုတ်လိုက်တယ်ကြီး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 ပြီးတော့လာလိုက်တာတခါတည်းမကြံမကြာထုတ်ထုတ်ပြီးတော့မကြည့်ပေဘူးလားကြည့်တယ်ဒါကြောင့်မဟုတ်ထုတ်ရှိကသူတော်ကောင်းများကထုတ်ကလေးကိုတပြင်းပြင်းထုတ်ရှင်ကသေလို့သွားကြံတဲ့သူတွေဝေလို့စာထုတ်ကလေးကိုတပြင်းပြင်းထုတ်ရှင်ကသေလို့သွားဘာကားမှလည်းပါမသွားကြံတဲ့သူတွေဝေလို့စာဒါကိုတန်ရကဖြစ်အောင်ပြောတာဟောထားတဲ့တရားတွေပဲခုစိတ်တအားမထီကြီးကြည်ခொနေကြေးတိုင်တိုင်လူထိုက်ပြီးတော့ခொနေကြေးမြောက်မှမှယဟန္တာဖြစ်တော်မူတော့သူထွက်ဖို့အကြောင်းသူမှရှိသေးရဲ့လားဒီလိုထွက်လိုက်ဝင်လိုက်ဆိုတဲ့သဘောတရားသည်ကိလေသာအကြောင်းဖြစ်သည်ကိလေသာတတ္တဝါတွေဘယ်လောက်ထိနှိမ့်ဆဲသလဲဘယ်လောက်ထိညှိပန်းသလဲဘယ်လောက်ထိဒုက္ခပိသလဲလို့ကိုယ့်ကိုပြန်စင်စားလိုက်ရင်မိမိခန္ဓာကိုယုံနာတရားကိုပြန်ရနှလုံးသွင်းတဲ့အခါမှာမမြဲတဲ့အနိစ္စတရားတွေဆင်းရဲတဲ့ဒုက္ခတရားတွေအလိုသွုံးမလဲအဆုံးမရတဲ့အနတ္တတရားတွေဒီလိုဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဝိပဿနာဉာဏ်တွေကိုယ်မှာထင်ရှားပြီးဖြစ်ပေါ်လာတဲ့အခါမှာဩဒီကိလေသာတွေကြောင့်ပဲဘဝတန်တရားကြီးဒီလိုတက်ရောက်ရှိလျားနေရတာပါပဲဒီဘဝဒီသာသနာတော်မှာပြသာသနာတော်တွေ့ရကျုံနံလူဖြစ်ကျုံနံကတမက်တေဖို့တော်ဖြစ်ငါရအောင်ယူမယ်လို့မျက်စိမှိတ်ပြီးတော့
အလျာပြသံယောဇဉ်နှောင်ကျုပ်ဖြန့်တောက်ပြီးတော့အထုမှသာလင်ဒီတရားဆိုရနိုင်တယ်ပေါ်ပေါ်ဆန်းဆန်းလုံးနေလို့တရားကမရနိုင်ဘူးဖုန်းတို့ပိသတ်သာသနာတော်နဲ့တရားယုံနဲ့လူဖျားယုံနဲ့နောက်ဆိုရင်အနေဆုံးဓမ္မတဖို့ရမှာအမြတ်ရပြီးတော့ဘဝကိုပြန်လှည့်သွားရမှာဘဝကရှိလျက်လာတယ်တဘောပေါ်ကြတယ်မလားနော်ဒါကြမို့ပေါ်ပေါ်ဆန်းဆန်းမနေရပေါ်ပေါ်ဆန်းဆန်းမထိုင်ရဘူးယောဂဝိသနာတွေကလည်းအမတန်ထူထူပြောတယ်။သက်တန်ကလည်းအမတန်တူရှတူလျရတယ်။တန်ကြီးပြည်နိုင်ငံကြီးတွေကလည်းတလှုပ်လှုပ်တရွာရွာနဲ့ဩအခုကအကောင်းဆုံးအချိန်ပဲအကောင်းဆုံးအခါပဲ။နောက်တနေ့နောက်တရက်နောက်တနေ့နောက်တလမှာဘာတွေဖြစ်လာမယ်ဆိုတာဘယ်သူမှမပြောနိုင်မဆိုနိုင်ဘူး။နောက်ရမဖွင့်ရပါလည်းပဲအမြတ်နဲ့ဆက်ဆံပြီးနေရာထံပရိသတ်တွေကိုမွေးမြူထားတဲ့တရားဟုတ်သာသနာတော်ပြည့်ရတဲ့အခါမှာနှောက်ရှက်အန္တရာယ်ကင်းအောင်ဆိုပြီးတော့စီတော့ဆန်းတော့ထင်းတော့အဲ့ဒါတွေစူဆောင်းပြီးတော့ဖုံးပြထားရတယ်ပေးတဲ့နဲ့နေရတာကိုသာသနာပြုနေရတာကိုအကဲတစုံတရားမြတ်ပြဒနာပေါ်လာခဲ့တော့ငါတက္ကရာကမများငါ့ကိုလက်ကျင့်နေမှာမဟုတ်ဘူးအခုချိန်မှာဆိုရှင်ငါတက္ကရာကမတွေငါ့ကိုကူညီနိုင်သေးတယ်ဒါကြောင့်ကူညီနိုင်တဲ့အချိန်လေးကိုဆံဆိုတာရှာထားရတယ်ဟောထားပြောထားပြီးတော့ဆံထူထားရတယ်အဲစီဆိုတာရှာထားရတယ်ထင်းလေးဆိုတာရှာထားရတယ်ဒီနေ့ပြဒနာပေါ်လာရင်ဒီတက္ကရာကမဖုံးကြီးလာနိုင်ပါမလားမလာနိုင်ဘူးဆွန်ရိတ်ထက်ဘာရိတ်ကပုတ်ခတ်တယ်ဘုံရိတ်ကခတ်တယ်ဒီလိုမို့လားလာတော့လာခြင်းပါပြီဒါပေမဲ့လည်းပဲဒီထက်အရေးကြီးတဲ့ဟာကိုမှရှိတယ်မို့လားလာနိုင်ပါမလားမလာနိုင်ဘူးမလာနိုင်ရင်ဘုန်းကြီးမပင်ပါမယ်ဘူးလားပင်ပါမယ်ဘုန်းကြီးကပရိသတ်ဒီမှာ60ကျော်ရှိတယ်ဒါကြောင့်မို့ဘုန်းကြီးကလည်းကြိုတင်းပြီးတော့ရှာထားရတယ်ဆာရတဲ့အလိုလောက်ရှိတယ်စီလည်းရှိတယ်ခုထင်းတဲ့အလိုလောက်ရှိသွားပြီထင်းတဲ့ခုထင်းလှူးနေကြတာထင်းကတသိန်း1,200အဲတသိန်း1,200တော့အရင်ကလှူသွားပြီခုဒီမှာလှူနေကြတာလည်းပဲအဲ2,000-3,000လောက်ရသွားပြီဒါလေးတွေဖုန်းကြီးထစ်လူကိုဟောတာမဟုတ်ဘူးနော်အဲကုသိုလ်ပြုဖို့ရန်အတွက်ဟောနေတာနော်အေးဖုန်းကြီးမှလည်းအခက်အခဲရှိတာပါပဲပိသားနဲ့နေရတာကိုတရားမို့ကဲကိုအောင်အောင်သာအရှုံးမရှိတဲ့အောင်ကျင်တိုက်ပွဲမျိုးသာဖုန်းကြီးတို့ပိသားများတိုက်ကြပြီတော့နတ်တန်ဇိတံသာဓုဇိတံယံဇိတံအဝဇိယတိတန်ခောဇိတံသာဓုဇိတံယံဇိတံနဝဇိယတိယံစီတံအကျင်အောင်ခြင်းမြို့သည်အဝဇိယတိပြန်၍ရှုံ၌တံစီတံထိုအရှုံးရှိသည်အောင်ခြင်းမြို့သည်နသာဓုစီတံကောင်းသောအောင်ခြင်းမမီယံစီတံအကျင်အောင်ခြင်းမြို့သည်ကနဝဇိယတိအရှုံးလုံးဝမရှိတံခောစီတံထိုအရှုံးလုံးဝမရှိတဲ့အောင်ခြင်းမြို့သည်သာလင်သာဓုစီတံကောင်းသောအောင်ခြင်းမိပါ၏ဣတိဤသို့ဘဂဝါသုလောကထောထားရှင်တော်မြတ်ဘုရားသည်ဒေဝေတိကရုဏာရှိထားပညာအဖြစ်ဟောကြားတော်မူခဲ့ပါ၏တည်း